ကလေးတို့ရေဦးကတော့ treasure line ကဦးငုံတာဦးပါဒီနေ့တော့အမေရိကန်နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာအရေးကြီးတဲ့အချက်10ချက်အကြောင်းကိုပြောပြသွားမယ်အဲ့ဒါတွေကိုအခွင့်အရေးဆိုင်ရာဥပဒေတွေလို့ခေါ်တယ်အဲ့ဒီဥပဒေကမင်းတို့ရဲ့အရေးကြီးတဲ့အခွင့်အရေးတွေကိုကာကွယ်ပေးထားတာပေါ့အဲ့ဒါတွေကဘာတွေလဲဆိုတာလွယ်လွယ်ကူကူပြောပြပေးမယ်နော်ပထမပြင်ဆင်ချက်မှာလွတ်လပ်စွာပြောဆိုခွင့်ဆိုတာရှိတယ်မင်းစိတ်ထဲမှာရှိတာကိုလွတ်လွတ်လပ်ပြောဆိုလို့ရတယ်ဒါပေမဲ့တခြားလူတွေကိုထိခိုက်တဲ့စကားတွေဥပမာမင်းကိုရိုက်တက်မယ်ဆိုတာစကားမျိုးတွေမပြောရအောင်နော်အဲ့ဒါကဥပဒေနဲ့မညီဘူးဥပမာမင်းရဲ့အကြိုက်ဆုံးကာတွန်းကားအကြောင်းကိုတငယ်ချင်းတွေကိုပြောပြလို့ရတယ်ဒါမှမဟုတ်မင်းရဲ့အိမ်မက်တွေအကြောင်းလည်းပြောပြလို့ရတယ်နောက်တစ်ခုကတော့စာနယ်ဇင်းလွတ်လပ်ခွင့်လို့ခေါ်တယ်သတင်းစာတွေ TV တွေ internet တွေကနေလည်းလွတ်လွတ်လပ်သတင်းတွေရေးလို့ရတယ်ပြောလို့ရတယ်အစိုးရကဒီသတင်းကိုမပြောနဲ့လို့မတားနိုင်ဘူးဒါပေမဲ့မဟုတ်မှန်တဲ့သတင်းတွေတော့ရေးလို့မရဘူးနော်ဒါပြီးတော့ဘာသာရေးလွတ်လပ်ခွင့်မင်းကြိုက်တဲ့ဘာသာတရားကိုလွတ်လွတ်လပ်ကိုးကွယ်လို့ရတယ်ဘယ်သူမှမင်းကိုအတင်းကျပ်မလုပ်ရဘူးမင်းကဗုဒ္ဓဘာသာကိုကြိုက်ရင်ဗုဒ္ဓဘာသာကိုးကွယ်လို့ရတယ်ခရစ်ယာန်ဘာသာကိုကြိုက်ရင်လည်းခရစ်ယာန်ကိုးကွယ်လို့ရတယ်ဒါပြီးတော့စုဝေးခွင့်ဆိုတာရှိသေးတယ်တကယ်ချင်းနဲ့စုပြီးဆန္ဒပြလို့ရတယ်ဒါပေမဲ့ငင်းငင်းချမ်းချမ်းနဲ့ပေါ့ဥပမာမင်းရဲ့အကြောင်းမှာကစားခွင့်အသက်လိုချင်နေဆိုရင်စုပြီးဆန္ဒပြလို့ရတယ်ဒါပေမဲ့ရမဖြစ်ရအောင်နောက်တစ်ခုကတော့အတနာခံခွင့်လို့ခေါ်တယ်မင်းမကျေနပ်တာရှိရင်အစိုးရကိုစာရေးပြီးတိုင်ကြားလို့ရတယ်ဥပမာမင်းတို့ရဲ့ရက်ကွက်မှာလမ်းမီးတွေမလင်းရင်အစိုးရကိုစာရေးပြီးတိုင်ကြားလို့ရတယ်ဒုတိယပြင်ဆင်ချက်ကတော့လက်နက်ကင်ဆောင်ခွင့်လို့ခေါ်တယ်ဒီဥပဒေကနည်းနည်းရှုပ်တယ်နော်နိုင်ငံကိုကာကွယ်ဖို့လူတွေလက်နက်ကင်ခွင့်ရှိရလို့ပြောတယ်ဒါပေမဲ့လက်နက်တွေကိုဘယ်လိုကင်ရမလဲဆိုတာအခုထိအငင်းပွားမှုတွေရှိနေတော့မယ်ကလေးတို့အနေနဲ့လက်နက်တွေနဲ့ဝေးဝေးနေတာအကောင်းဆုံးပါပဲတတိယပြင်ဆင်ချက်ကတော့စက်သားတွေအိမ်မှာမနေရဘူးအရင်တုန်းကစက်သားတွေကိုလူတွေရဲ့အိမ်မှာအတင်းနေခိုင်းတာတွေရှိတယ်အခုတော့အဲ့လိုမလုပ်ရဘူးငင်းချမ်းတဲ့အချိန်မှာစက်သားတွေကိုမင်းတို့ရဲ့အိမ်မှာအတင်းလာနေခိုင်းလို့မရဘူးစရုပ်ထပြင်ဆင်ချက်ကတော့မတရားရှာဖွေခြင်းမလုပ်ရဘူးရဲတွေကတရားသူကြီးရဲ့ခွင့်ပြုချက်မပါဘဲမင်းတို့ရဲ့အိမ်ဒါမှမဟုတ်ပစ္စည်းတွေကိုရှာဖွေလို့မရဘူးဥပမာမင်းရဲ့ကြုံပွဲအိတ်ကိုရဲတွေကခွင့်ပြုချက်မပါဘဲနဲ့ရှာဖွေလို့မရအောင်ပြင်ဆင်ချက်ကတော့တရားဥပဒေနဲ့အညီဆက်ဆံရမယ်မင်းကိုဥပဒေနဲ့အညီပဲတရားစွဲလို့ရတယ်မင်းအပြစ်မရှိသေးရင်အပြစ်ရှိရလို့တတ်မှတ်လို့မရဘူးမင်းရဲ့ပစ္စည်းတွေကိုတရားမျှတတဲ့ကြော်ကြီးမပေးဘဲသိမ်းလို့မရဘူးဥပမာမင်းရဲ့အိမ်ကိုအစိုးရကလမ်းဖောက်ဖို့အတွက်သိမ်းမယ်ဆိုရင်တရားမျှတတဲ့ကြော်ကြီးပေးရမယ်စက်ထမပြင်ဆင်ချက်ကတော့မြန်တရားစီရင်ပေးဆိုတဲ့စီရင်ချက်ပဲမင်းကိုတရားစွဲရင်မြန်တရားစီရင်ပေးရမယ်ကြာစောင့်စရာမလိုဘူးတရားသူကြီးဖွဲ့ကကြားနာရမယ်ဘယ်ဘက်ကမှဘက်မလိုက်ပဲတရားမျှတရမယ်မင်းကိုဘာနဲ့တရားစွဲထားရလဲပြောပြရမယ်မင်းဘာပြစ်လုပ်ထားသလဲဆိုတာကိုသိရမယ်မင်းကိုတရားစွဲတဲ့လူတွေကိုမင်းမေးခွန်းပြန်ထုတ်လို့ရမယ်ဥပမာမင်းကိုတရားစွဲတဲ့လူကမင်းပစ္စည်းခိုးရလို့ပြောရင်ဘယ်အချိန်မှခိုးလဲလို့မေးလို့ရတယ်ရှင်းနေငားလို့ရတယ်ရှင်းနေကမင်းကိုကူညီပေးမယ်တသမပြင်ဆင်ချက်ကတော့တရားသူကြီးအဖွဲ့နဲ့စီရင်ပေးရမယ်ဆိုတဲ့စီရင်ချက်ပဲအမှုကြီးရင်တရားသူကြီးအဖွဲ့နဲ့စီရင်ပေးရမယ်တရားသူကြီးအဖွဲ့ကလူတွေရဲ့အမြင်ကိုနားထောင်ပြီးဆုံးဖြတ်ပေးမယ်အထမပြင်ဆင်ချက်ကတော့မတရားတဲ့ပြစ်ဒဏ်မပေးရဘူးဆိုတာပါပဲမင်းကိုမတရားတဲ့အာမခံကြီးတောင်းလို့မရဘူးဥပမာမင်းပစ္စည်းခိုးလို့တရားစွဲခံရရင်ဒေါ်လာတန်းပေါင်းများစွာအာမခံကြီးတောင်းလို့မရဘူးမတရားတဲ့ပြစ်ဒဏ်လည်းမပေးရဘူးဥပမာမင်းကိုတရားစွဲခံရရင်ထောင်ထဲမှာနှစ်ပေါင်းများစွာထားလို့မရဘူးနောက်မှပြင်ဆင်ချက်ကတော့တခြားအခွင့်အရေးတွေလည်းရှိသေးတယ်ဆိုတာပါပဲဒီဥပဒေမှာမပါတဲ့တခြားအခွင့်အရေးတွေလည်းမင်းတို့မှာရှိသေးတယ်ဥပမာကိုပိုင်လွတ်လပ်ခွင့် privacy လိုမျိုးအခွင့်အရေးတွေပေါ့ဓမ္မပြင်ဆင်ချက်ကတော့ပြည်နယ်တွေနဲ့လူတွေရဲ့အခွင့်အရေးတွေပါပဲဥပဒေထဲမှာမပြောထားတဲ့အခွင့်အရေးတွေကိုပြည်နယ်နဲ့လူတွေကပိုင်တယ်ဥပမာမင်္ဂလာဆောင်ဖို့အခွင့်အရေးတွေပညာသင်ဖို့အခွင့်အရေးတွေစတာတွေပေါ့ကဲဒါဆိုရင်တော့အမေရိကန်နိုင်ငံရဲ့ပထမအဦးဆုံးပြင်ဆင်ချက်10ခုအကြောင်းမင်းတို့သိသွားပြီပေါ့နော်ဒီဥပဒေတွေကမင်းတို့ရဲ့အရေးကြီးတဲ့အခွင့်အရေးတွေကိုကာကွယ်ပေးထားတာပေါ့မင်းတို့ရဲ့လွတ်လပ်မှုနဲ့တရားမျှတမှုအတွက်အရေးကြီးရယ်နော်